ခုနှစ်ရသားသမီးအားလုံးမင်္ဂလာပါခုနှစ်ရသားသမီးအားလုံးကျမ်းမာချမ်းသာကြပါစေဆရာကတော့ဘေးရီရရာဆရာထူးမြောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရရာလေးကတော့နှစ်လပိုင်းတစ်လလုံးငွေဝင်ကျန်းစီတဲ့ရရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့နှစ်လပိုင်းမှာငွေဝင်ကျန်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေ ဈေးရောင်းကောင်းကျင်တဲ့သူတွေ၊အွန်လိုင်းရှော့ပင်ရောင်းကောင်းကျင်တဲ့သူတွေ၊တူးတီသတိတီပေါက်ချင်တဲ့သူတွေ၊အကျွေးကြေကျင်တဲ့သူတွေ၊အကျွေးပြန်ရကျင်တဲ့သူတွေ၊ငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေကျင်တဲ့သူတွေ၊နှစ်လပိုင်းတစ်လလုံးငွေတစ်လဟောဝင်ကျင်တဲ့သူတွေ၊ငွေဝင်ကျန်းကျင်တဲ့သူတွေ၊ငွေများများဝင်ကျင်တဲ့သူတွေအတွက်နှစ်လပိုင်းတစ်လလုံးငွေဝင်ကျန်းစေတဲ့အစွမ်းထက
ဆိုတာကိုဆရာအာမခံပါတယ်ဒီရီယာပြုလုပ်ပြီးပြီဆိုတာနဲ့အဖက်ဖက်ကနေပြီးတော့လဲငွေဝင်လာလိမ့်မယ်အရက်ဆယ်မျက်နှာနေပြီးတော့လဲငွေဝင်လာပါလိမ့်မယ်ကိုစီကိုငွေတွေလဲရောက်လာပါလိမ့်မယ်နော်ဆရာဒီရီယာလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးရင်ထူးမြတ်အောင်ပေါ့နော်ဆရာရဲ့ page ကဘေးရင်ထူးမြတ်အောင်ဖြစ်ပါတယ်ဆရာရဲ့ page အတူတွေ account အတူတွေရှိလို့အားလုံးပဲသတိထားရပါဒါဆရာရဲ့ဘေးရင်ထူးမြတ်အောင်ဆိုတာဆရာရဲ့ page အစစ်ဖြစ်ပါတယ်ဆရာရဲ့ page က like 4သိန်းကျော်နဲ့ follower 9သိန်းရှိပါတယ်အားလုံးပဲမှတ်ထားကြပါဒီဆရာရဲ့ဘေးရင်ထူးမြတ်အောင်ဆိုတဲ့ဆရာရဲ့ page လေးကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တခါတင်ပေးတဲ့ရည်ရည်ရည်ကိုတွေးရမှာဖြစ်ပါတယ်။ဆရာနှစ်လပိုင်းတစ်လလုံးပေါ့နော်။တရက်တခါရည်ရည်ရည်တင်ပေးမှာဖြစ်ပါတယ်။ဆရာနေ့စဉ်နှစ်လပိုင်းတစ်လလုံးနေ့စဉ်ရည်ရည်ရည်တင်ပေးမှာဖြစ်ပါတယ်။ဆရာနေ့စဉ်တင်ပေးတဲ့ရည်ရည်ရည်ကိုဒါနေ့စဉ်ပုံမှန်လေးသင်္ချာလေးလိုက်လုပ်ပေးပါ။စီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်ငွေဝင်လာစေရမယ်လို့ဆရာအာမခံပါတယ်။ဆရာရည်ရည်ရည်လေးတွေကကုသိုလ်ပြုရည်ရည်ရည်လေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရစေတယ်ငွေလဲဝင်စီတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြည့်ဝစီပါတယ်အဲဒါကြောင့်မလို့ဆရာဒီနေ့မှာတော့နှစ်လပိုင်းတစ်လလုံးငွေဝင်ကျန်းစီတဲ့ရည်ရည်ရည်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီရည်ရည်ရည်လေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရည်ရည်ရည်လေးကိုမနက်9နာရီကနေမနက်17နာရီခွဲအတွင်းပြုလုပ်လို့ရပါတယ်ဒီဗီဒီယိုလေးကိုစားတွေးတဲ့နေ့ကနေစပြီးတော့လုပ်လို့ရပါတယ်เนาะဒီအခုကြည့်နေတဲ့ဗီဒီယိုလေးကိုနော်ဆရာခုရိုက်ထားတဲ့ဗီဒီယိုလေးကိုစတွေးတဲ့နေရာနေစပြီးဒီရည်ရည်ကိုစလုံလို့ရပါတယ်ဘယ်နေ့လောက်ရမယ်လို့ဆရာမပြောပါဘူးဒီဗီဒီယိုတွေးရတဲ့နေ့မှာစလုံလို့ရပါတယ်ဒီနှစ်လပိုင်းတစ်လလုံးပေါ့နော်ကိုကြိုက်တဲ့နေ့မှာစလုံလို့ရပါတယ်ဒီဗီဒီယိုတွေးပြီးတော့စပြီးတော့ဒီရည်ရည်ကိုလုံမယ်ဆိုရင်တော့ပို့ပြီးတော့အစွမ်းထပ်ပါတယ်ပို့ပြီးတော့အဆင်ပြေပါတယ်နော်အဲဒါကြောင့်လို့ဒီဗီဒီယိုတွေးရတဲ့ဒီရည်ရည်ကိုစတင်ပြီးတော့လုံလို့ရပါပြီနော်ပဲလောရမယ့်အချိန်ကတော့မနက်9နာရီကနေမနက်17နာရီခွဲအတွင်းပေါ့နော်ဆရာတို့ပကံများတစ်ချက်ပေါ့နော်ပကံများတစ်ချက်ပေါ်မှာဆရာတို့နှစ်လပိုင်းလို့ရေးပါနော်ဒီလိုပကံများလေးတစ်ချက်ပေါ်မှာနှစ်လပိုင်းလို့ရေးပါပြီးရင်ငွေဝင်ပါစေလို့ရေးပါပြီးရင်ကိုယ့်ရဲ့နာမည်ကိုရေးပါဆရာနာမည်ဆိုရင်ထူးမြောက်ဆိုထူးမြောက်လို့ရေးပါမောင်ဘသူမဘသူပေါ့နော်မိမိရဲ့နာမည်ကိုရေးရမှာကိုယ့်ရဲ့နာမည်ကိုရေးရမှာဖြစ်ပါတယ်ဆရာနောက်တစ်ခေါက်ပြန်ပြောပေးပါမယ်နော်ဆရာတို့ခုနလနလပိုင်းလို့ရေးပါပြီးရင်ငွေဝင်ပါသေးလို့ရေးပါပြီးတော့မိမိနာမည်ကိုရေးပါပကံများတစ်ချက်ပေါ်မှာရေးပါရေးပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်အုံးရေပေါ့နော်အုံးဒီရအရေကိုပြောတာပါအုံးရေတစ်ခွက်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လူပေးပါအုံးရေဖြစ်ပါတယ်အုံးဒီရေကအုံးရေဖြစ်ပါတယ်အုံးရေဖြစ်ဖို့ပဲအရေးကြီးပါတယ် ready made အုံးဒီ ready made အုံးရေဘူးလေးတွေဝယ်ကတ်လဲရတယ်အုံးဒီတွေကအုံးရေကိုကတ်လဲရပါတယ်ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဆရာတို့အုံးရေတစ်ခွက်ကတ်လူပေးပါเนาะဆရာအုံးဒီအုံးရေမရှိတဲ့လူတွေပေါ့เนาะအုံးရေမရှိတဲ့လူတွေအတွက်ကတော့ဆရာတို့တင်မောဒီပေါ့เนาะတင်မောဒီကိုစိတ်ကိုကတ်လူပေးပါ
ဆရာတို့နော်အုံးရည်ရှိရဲ့လူကအုံးရည်ကပ်ပါသင်္မောသီကပ်ဆရာမလိုပါဘူးနော်တကယ်လို့အုံးရည်မရှိရဲ့လူကတော့သင်္မောသီကိုယ်စိတ်ကိုကပ်ပေးပါဒီသင်္မောသီပကံအောက်မှာလဲဆရာတို့နှစ်လပိုင်းငွေဝင်ပါလေလို့ရေးရမှာဖြစ်ပါတယ်မိမိရဲ့နာမည်လဲရေးရမှာဖြစ်ပါတယ်ရေးပြီးတော့မှသင်္မောသီလေးကိုယ်စိတ်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကပ်လူပေးပါနော်အုံးရည်ရတဲ့လူကအုံးရည်ကပ်လူမယ်အုံးရည်မရတဲ့လူကတော့သင်္မောသီကိုကိုယ်စိတ်ကပ်လူမယ်နှစ်ခုတည်းကတစ်ခုကြိုက်တာလုပ်လို့ရပါတယ်နော်ဒီရရပြုလုပ်ပြီးဆိုတာ ਨੇ တန်မုတ်တွေကားတာပေါ့နော်ဆက်တစ်ခေါက်ရွတ်ပေးပါဆရာတို့နှစ်လပိုင်းမှာ7မီးငဲအောင်လို့ပေါ့နော်နှစ်လပိုင်းတစ်လလုံး7မီးငဲအောင်လို့တန်မုတ်တွေကားတာကို7ခေါက်ရွတ်ပေးပါရွတ်ပြီးဆိုတာ ਨੇ ဒီရရလေးပြုလုပ်လို့ပြီးပါပြီဒီရရပြုလုပ်ပြီးဆိုတာ ਨੇ စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့နှစ်လပိုင်းမှာအုံးရည်တစ်ခွက်ဒါမှမဟုတ်သင်္ဘောသီးကိုစိတ်ကတ်လူပါလေကတ်လူပါတော့စေတနာတရားတရားမေတ္တာအချိုးများကြောင့်တပည့်တော်သည်နှစ်လပိုင်းမှာစပြီးနှစ်လပိုင်းတစ်လလုံးငွေဝင်ကျန်းပါသည်အယောင်းဝယ်ကောင်းပါသည်ထီချဲပေါက်ပါသည်ငွေများများဝင်ပါသည်ဆူတောင်းမယ်ဒီထက်မကလူနိုင်တန်းနိုင်ပါသည်ဒီထက်မကသာသနာပြုနိုင်ပါသည်ဆိုပြီးတော့လေဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရေဒီယာလေးပြုလုပ်လို့ပြီးပါပြီ။ဆရာအရေးကြီးရမှာကျင်တာကတော့ဒီရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါ။ဆရာရဲ့အခုဒီဗီဒီယိုလေးကိုแชร์ထားပေးပါ။မိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းပြန်လည်မျှဝေပေးပါ။ဆရာတို့ကုသိုလ်ရေးမျှဝေပေးရဆိုတာကုသိုလ်လည်းရသေးတယ်၊ငွေလည်းဝင်သေးတယ်၊ကိုယ့်ရဲ့လူအင်ဆန္ဒတွေလည်းပြည့်ဝသေးတယ်၊ကိုလုံးတဲ့ရီယာကလည်းပို့ပြီးတော့အစွမ်းထက်စေတယ်။အဲ့ဒါကြောင့်လို့ဒီရီယာလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ပြီးတော့မှဒီရီယာကိုပြုလုပ်ဆောင်ရွက်ပေးပါ။ဆရာတို့နောက်တစ်ခုအရေးကြီးရပြောချင်တာကတော့နှစ်လပိုင်းတစ်လလုံးပေါ့နော်ဒီနှစ်လပိုင်းတစ်လလုံးငွေဝင်ချမ်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေဆရာစီမှာငွေဝင်ချမ်းစီတဲ့နှစ်လပိုင်းအတွက်ငွေဝင်ချမ်းစီတဲ့ရေဒီယာအစ်စ်တွေလာအပ်လို့ရပါပြီဆရာစီမှာရေဒီယာလာအပ်လို့ရပါတယ်ဆရာစီမှာနှစ်လပိုင်းအတွက်ငွေဝင်ချမ်းစီတဲ့ရေဒီယာတွေလာအပ်လို့ရပါပြီဆရာစီမှာရေဒီယာအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချပေါက်မှာဆရာနဲ့ Dialogue ဆက်သွယ်လို့ရပါတယ်ဆရာစီမှာရေဒီယာအပ်တဲ့လူတွေအကုန်လုံးကိုလည်းငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့ရေဒီယာပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာပရိသတ်တွေအကုန်လုံးဆရာကိုပရိသတ်ဆရာပရိသတ်တွေပေါ့နော်အကုန်လုံးဆရာကိုနှစ်လပိုင်းအတွက်ငွေဝင်ကျန်းစေတဲ့ရေဒီယာကိုလာအပ်ဖြစ်အောင်အပ်ကြပါနော် Viber မှာလည်းလာအပ်လို့ရပါတယ် Page Messenger မှာလည်းလာအပ်လို့ရပါတယ်ဆရာကိုယ်တိုင်စီမံပြုလုပ်ပေးမှာဖြစ်ပါတယ်ဝင်ဝင်စီရန်လည်းအာမခံပါတယ်နော်ဆရာတို့ဒီနှစ်လပိုင်းမှာဒီအခုအုံးရည်နဲ့တင်မော်သီးရည်ရာကိုပြုလုပ်ကြတဲ့ကတ်လူကြတဲ့ခொနီရသားသမီးအားလုံးနှစ်လပိုင်းတစ်လလုံးငွေဝင်ကျန်းကြပါသည်ထီချဲပေါက်ကြပါသည်အယောင်းဝယ်ကောင်းကြပါသည်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဘုရားမြေတေကချန်နယ်ကနေတဲ့ကျွန်တော်တို့မြေတေကချန်နယ်ကိုကျွန်တော်တို့ရဲ့မြေတေကချန်နယ်အားဆိုရင်ဒီဟောခဏကိုပူဇော်ပြီးပြန်ဆက်လုပ်တဲ့ချန်နယ်ဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့ချန်နယ်ကိုကျွန်တော်ပြန်ဆက်ပါ။ဘာ။ဟောဒီမြောက်ဟောတာများအမြင်သားစင်တဲ့ပလဲမိခါဟောဒီကိုတောင်းလဲမြောင်ဆက်တော့ကျေးဇူးများတင်ပါတယ်ဤသို့ပြုရမြတ်ပုံညာဘုရားမြေကောင်မှုတော်မှာကြီးစားခြင်းကိုရှင်ဝင်းကြီးရေနဲ့ဖောက်ရင်တော့အားပြကြပါစေအမြတ်အဝေးဘုရင်နှိမ့်စာယူရာကိုဆောင်းတာပြီးတော့ကိုသောတယ်လည်းမလက်စီရပြေငှိုင်းမိဒါစင်ညာစရာသမဘုရားမဆာယမစာဒီဝရက်ကအိနာဘုံမှာဒီဝေဝဝဇာတိယအပါဒါစုဘုံမဲ့စုရုပ်ပဲစုနဲ့အထူးမဲ့အမြတ်ပုံညာကုသလကိုပြကြပါစေအမြတ်အဝေးတပေတ္တသာသတ္တဝါဟုနန္ဒလောကအနန္တလေးမြေပြစင်ငါသတ္တဝါသာဘုရားနေဝိညာဉ်တော်ဒီဒီရှိကုန်ပါမြတ်စွာဘုရားဘုရားတည်းဖြစ်တဲ့မြတ်ဝင်နေရဘူးအမြတ်ကုသိုလ်ပြုလို့တပုဒ္ဒရာဘုံညာကိုအမြတ်ရတယ်ဖြစ်စေတော့ပေါ်ဆုံးတဲ့မိဘတို့တည်တာအမြတ်တတ်တယ်မှုဒီနေတော့အားလုံးကြားမြတ်အမြတ်ယူတော်မူရပါဘုလိုသာဓုသာဓုသာဓုအားလုံးကြားမြတ်အမြတ်ယူတော်မူရပါဘုလိုသာဓုသာဓုသာဓုအမြတ်ရတယ်ဖြစ်အားလုံးကိုစင်နေပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတော့အနေရခက်တဲ့မြေခက်တဲ့ကြီးရပါသေးတော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါသေး